ပေးရန်ရှိတဲ့အကျွေးတွေအများဆုံးဆက်ချင်ပါတယ်အများဆုံးအကျွေးကြည့်အောင်ဘာရည်ရည်ချေရမလဲလို့မေးမြန်းလာကြတဲ့မိတ်ဆွေတွေအတွက်ကျွန်တော်ထံမှာအပူညီတောင်းတဲ့သူတွေကိုပေးနေကြရည်ရည်လေးတစ်ခုတင်ပေးချင်ပါတယ်ဒီရည်ရည်လေးကအရန်လဲအကျိုးရှိထိရောက်တာကိုတွေ့ရပါတယ်နောက်ပြီးဗန်ဒိသားသမီးမျိုးဆိုပြုလို့လို့ရပါတယ်ပြုလို့ရမှာကတော့တနင်္လာနေ့မှာကျုပ်15လုံးငန်းကိုပြုတ်ပြီးဒါမှမဟုတ်ဝယ်ပြီးတော့ကိုနဲ့နီးစရာစေယုံတီုံကိုသွားနွမ်းပါတဲ့လူနာဒါမှမဟုတ်လူနာဆောင်တွေကိုတယောက်နှလုံးစီသုံးလုံးစီကလှူပေးရမှာဖြစ်ပါတယ်။အဲ့ဒီရေရာကိုနှစ်ပတ်တစ်ခါပြုလုပ်ပေးရပါမယ်။နောက်ထပ်လုပ်ရမယ့်ရေရာကတော့ညောင်ရွက်တွေကိုယူအချောပဲအချမ်းမှာအုံးလို့ဆော့ပန်အနီရောင်နဲ့ရေးပါ။ပြီးရင်အဲ့ဒီညောင်ရွက်ကိုပလတ်စတစ်ကလောင်းထားပါ။ပလတ်စတစ်လောင်းထားတဲ့ညောင်ရွက်ကိုမိမိအိမ်မှာရှိတဲ့ပတ်စံထည့်တဲ့တစ်တာဒါမှမဟုတ်အန်ဆွဲရဲ့အပေါ်ဘက်ဒါမှမဟုတ်အထဲဘက်မှာတိတ်နဲ့ကတ်ထားပြပါတစ်တာရဲ့အတွင်းမှာပဲဖြစ်ဖြစ်တစ်တာအပေါ်မှာဖြစ်ဖြစ်ကတ်ထားပြပါအများစုကတော့တစ်တာအတွင်းဘက်အဖုံးအောင်မှာကတ်ပါတယ်တစ်တာမှာဆက်ပြီးကတ်ရမယ့်ရက်ကဗုဒ္ဓဟူးနေ့မနေ့၈ နာရီတိတိဖြစ်ပါတယ်အတော်ကလေးကြာလာလို့ညောင်ရွက်ကလေးပုတ်လာပြီးဆုပ်ပြဲလာပြီးဆိုမှအစ်စ်ထက်လဲပေးုံပါပဲအများရန်လဲနေစရာမလိုပါဘူးအခုလိုပြုလုပ်ပေးခြင်းအပြင်တဖြည်းဖြည်းနဲ့တစ်တာထဲမှာထည့်ရတဲ့ငွေတွေများလာမှာဖြစ်ပြီးအကျွေးတွေအများဆုံးဆက်လာနိုင်မှာဖြစ်ပါတယ်တစ်တာမသုံးတဲ့သူတွေအနေနဲ့တစ်တာဝယ်ပြီးပြုတ်လို့ပါတစ်တာကဘာသားနဲ့ဖြစ်ဖြစ်ရပါတယ်ဘီယိုအန်ဆွဲမှာလည်းပြုတ်လို့ရပါတယ်ဒီလိုလုပ်ခဲ့လို့တော်တော်များများအကျွေးကြည့်ပြီးအဆင်ပြေခဲ့ကြပါတယ်အကျွေးရရရှိပြီးမရသေးတဲ့သူတွေလုံးလုံးမရပါဘူးဒီဥစ္စာကအကျွေးတင်နေတဲ့သူတွေလုံးရတဲ့ရည်ရပါအကျွေးမဆက်နိုင်ဖြစ်နေတဲ့သူတွေပဲပြုတ်လို့ရပါတယ်ပတ်စံမရှာပဲဒီရည်ရလေးခြေုံနဲ့အကျွေးကြည့်မလားဆိုတဲ့မေးခွန်းတွေကိုတော့မမေးစေချင်ပါဘူးရုံရုံကြီးကြီးလုပ်လीရေရာကအစွမ်းထက်လေးဖြစ်ပါတယ်အားလုံးကျန်းမာချမ်းသာကြပါစေအခုလိုဘုဒ္ဓတရားစီရင်ဗီဒီယိုတွေကိုအသစ်တင်တိုင်းကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့တောင်းဆိုရစီခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်